နောက်ဆုံးတော့ရွှက်လေပေါ်ရောက်ပြီ ဒီကနေကြည့်တော့ပင်လယ်ကအရန်လှတယ် ရှေ့ကိုသွားပြီးထက်ကြည့်ကြရအောင်ပင်လေကဒီကနေကြည့်လို့အရန်ကောင်းတာပဲရေသွားကူးကြမလား ဟုတ်တယ်စမ်းကြည့်ကြရအောင် မစောင့်နိုင်တော့ဘူး ရေကူးလို့အနေသင်းဖြစ်ပြီလား ဟုတ်တယ်သွားရစို့ ကျွန်တော်လည်းအစင်သင်းဖြစ်နေပါပြီအိုးပင်လေကအရန်နဲ့ပြီးလှလိုက်တာ ဒီချောင်စုံငါးလေးတွေကိုကြည်စမ်း ပြီးတော့ဟိုငါးမန်းလေးကလည်းဖော်ရွှေမဲ့ပုံပဲကျွန်တော်တို့ရွှက်လေပေါ်ပြန်ရောက်ပြီပြောစရာကြီးပဲနားပြီး6အောင်နည်းနည်းစောင့်ကျင်တယ်ကုန်းဘက်ပေါ်တက်ပြီးရှုခင်းသွားကြည့်ကြရအောင်တို့ရေကူးပြီးအပန်းပြေဖို့အကောင်းဆုံးနည်းလမ်းပါ ပင်လယ်လေးကအရန်ကောင်းတယ် ငါတို့ရဲ့စွန့်စားမှုအတွက် Cheers ဒီဆိုဘာကအရန်ညံ့တာပဲအခုချက်ချင်းအိပ်ပျော်သွားနိုင်တယ် အခုဒီမအိပ်နဲ့ဘူးငါတို့မှပျော်စရာတွေအများကြီးကြံသေးတယ် ဒါမဲ့ခဏနားရတာကောင်းပါတယ် နေဝင်ချိန်ကအရန်ငိမ့်ချမေးတယ် ပင်လယ်တစ်ခုလုံးတောက်နေသလိုပဲ တနေ့တာလုံးအကောင်းဆုံးမြင်ကွင်းပဲပြီးပြည့်စုံတဲ့နေ့တစ်နေ့ပဲ ဟုတ်တယ်တကယ်ပဲ တနေ့လုံးပင်ပန်းလာတော့အိတ်တောင်အိတ်ချင်လာပြီ ဟုတ်တယ်ပင်လယ်လေးကလည်းလူကိုမောစေတယ် ဒါပေမဲ့အခုချိန်မှာတော့အရန်ငိမ့်ချမ်းတယ်နော်